ဖော်မချန် channel လေးကိုကြည့်ရှုအားပေးကြတဲ့ညီကိုများအားလုံးပဲမင်္ဂလာပါဒီနေ့မှာဆိုလို့ရှိရင်တော့မေလ17ရက်နေ့ရဲ့ဒါပေါ့နော်နောက်ဆုံးရရှိထားခဲ့တဲ့အပြောင်းအရွှေ့နဲ့အားကစားသတင်းတွေကိုတင်ဆက်ပေးမှာလည်းဖြစ်ပါတယ်အဲ့ဒီတက်ကမှကျွန်တော်တို့ပထမဆုံးသတင်းတစ်ခုအနေနဲ့ကြည့်ရမယ်ဆိုလို့ရှိရင်တော့ Rain နဲ့အသင်းရဲ့လူငယ်ကစားမလေးဖြစ်တဲ့ကာမာဗင်ကပါChelsea တင်တာဝန်ရှိသူတွေကလာမယ့်ຫນွေအပြောင်းအရွှေ့နေ့ရက်တွေမှာဒီကစားမလေးကိုဦးစားပေးခေါ်ယူသွားဖို့အတွက်ပြင်ဆင်မှုတွေရှိနေတယ်လို့လက်ရှိမှာကိုရော့ကွန်ကဖော်ပြထားပါတယ်ဒီကစားမလေးရာဆိုလို့ကျွန်တော်အသက်16နှစ်ပဲရှိသေးတယ်ဆိုပေမဲ့ PSG ဘိုင်ယန်မြူနစ်နဲ့ Real Madrid အပါအဝင် United တို့ကမကတခြား Chelsea တင်းတို့ကလည်းစိတ်ဝင်စားမှုတွေရှိနေကြတာကြောင့်ကစားမလေးဖြစ်သူကိုယ်တိုင်ကလည်းလာမယ့်နေရာဒီပြောင်းရွှေ့မှာကလပ်တင်းကနေထွက်ခွာဖို့ပြင်ဆင်ထားတာပါအခုချိန်ကြီးတော့သူ့ကိုတရားဝင်ကမ်းလှမ်းထားတဲ့ကလပ်တင်းတွေမရှိသေးပဲစိတ်ဝင်စားတဲ့ကလပ်တင်းတွေနာများပြားနေတာကြောင့်အနာဂတ်နဲ့ပတ်သက်ပြီးတော့ဘာမှဆုံးဖြတ်ရခြင်းမရှိသေးဘူးလို့ဆိုထားခဲ့ပြီးမြဲကစားသမားကိုယ်တိုင်ကတော့လာမယ့်အပြောင်းရွှေ့ရာသီတွေမှာကလပ်တင်းကထွက်ခွာနိုင်ဖို့အတွက်အရေးကြီးမျှော်လင့်ထားခဲ့တာလည်းဖြစ်ပါတယ်ရင်းနဲ့တင်ဘက်ကတော့ဒီကစားမလေးဖြစ်သူကိုတက်တန်းတူဖို့အတွက်မျှော်လင့်နေတဲ့ကစားမဖြစ်သူရဲ့ဘက်ကတက်တန်းဆက်တိုးတော့မှာမဟုတ်ဘူးလို့ယတိပြတ်ပြောဆိုထားတာဖြစ်တဲ့အပြင်အခုလက်ရှိအချိန်မှာလည်းကလပ်တင်းအတွက်အာယုံဆိုင်ကစားပေးသွားမှာဖြစ်တယ်လို့တော့ဆိုထားပါတယ်။အဲကြောင့်လာမယ့်နေ့ရက်ဒီမှာဆိုလို့ကျွန်တော်ကစားမဖြစ်သူဟာဘယ်ကလပ်တင်းကိုရောက်ရှိမလဲဆိုတာစတင်ပေါ့ကျွန်တော်တို့တွေစောင့်ကြည့်ရမှာမှန်ပေမဲ့ဒီကစားမလေးဖြစ်သူတဲ့အနည်းဆုံးပေါင်သန်း90နဲ့အထက်ကိုအသုံးပြုရပွဲရှိနေကြတာလည်းဖြစ်ပါတယ်။အဲကြောင့် Chelsea တင်းနေရောဒီလူငယ်ကစားမလေးဖြစ်သူကိုအမှန်တကယ်ပေါင်သန်း90နဲ့အထက်ကစပြီးကမ်းလှမ်းဖို့ပြင်ဆင်သွားနိုင်မလားဆိုတာတော့စိတ်ဝင်စားဖို့ကောင်းနေပါတယ်။နောက်တစ်ဆက်လက်ကြည့်ရမယ်ဆိုလို့ရှင်တော့ဒါ live တင်ရဲ့နောက်ခံကစားမဖြစ်သူအီဘရာဟီမာကိုနိတ်လို့ခေါ်တဲ့ကိုနာတေးလို့လည်းခေါ်ကြတဲ့နောက်ခံကစားမဖြစ်သူပါဒီ21နှစ်ရွယ်ပြင်သစ်နောက်ခံကစားမဖြစ်သူကိုပြီးခဲ့တဲ့နေ့ဒီကမှလီဗာပူးအသင်းကခေါ်ယူဖို့အတွက်သဘောတူညီမှုတွေရရှိသွားခဲ့ပြီလို့သတင်းတွေထွက်ပေါ်ထားပါတယ်။ဒါအပြင်လည်း ESPN ရဲ့ Extra သတင်းစာရဲ့ဖော်ပြချက်အရလီဗာပူးဟာလာမယ့်နေရာဒီအပြောင်းရွှေ့နေ့ရက်တွေမှာအပိသက်ခေါ်ယူနိုင်ဖို့အတွက်လုံတင်လှုပ်ထိုက်တဲ့စာရွက်စာတမ်းကိစ္စတွေနဲ့အကုန်လုံးအပိသက်နိုင်အောင်စွမ်းဆောင်ပေးထားနိုင်ပြီဖြစ်တယ်လို့ဆိုထားပါတယ်။ဒါအပြင်နေရာဒီအပြောင်းရွှေ့မှာကလပ်တင်းကိုလုံးဝရောက်ရှိလာတော့မှာဖြစ်တယ်လို့လည်းသတင်းစာတွေကဖော်ပြနေတာပါ။လီဗာပူးတင်းဟာဆိုလို့ကျွန်တော်နောက်ခံကစားမပြီးသူဘာဂျယ်ဘန်နဲ့ဂျိုကိုမက်တို့တပြိုင်နက်တန်ရာရရှိသွားပြီးတော့ရေရှည်အနားယူပြရတဲ့နောက်ပိုင်းမှာဒီယာဒီမှာရက်လက်ဒီတောက်လျှောက်ဆိုသလိုကြာရှင်းလာခဲ့တာပါရှော့ကေတင်းကနေပြီးတော့လူငယ်နောက်ခံကစားမလေးဖြစ်တဲ့ဦးဇန်ခက်ဘက်လူကစားမမျိုးကိုခေါ်ထားပြီးမြဲလေအရန်ကြီးပြောင်းလဲတိုးတက်လာခဲ့ခြင်းမရှိတာကြောင့်ဗန်ဒက်တို့ရဲ့နေရာကိုအကယ်၍မကစားနိုင်ခဲ့ပါကပြန်လဲအစားထိုးနိုင်မှုတွေလက်ရှိဘောနော်ဒီလိုက်စစ်အသင်းမှာတော်တော်လေးကိုခြေသွမ်းပြနေတဲ့အီဘရာဟီမာကိုနိတ်ကိုခေါ်ယူဖို့အတွက်လီဗာပူးအသင်းကအပြိုင်ကြိုးပမ်းခဲ့တာပါသဘောတူညီမှုတွေရရှိသွားခဲ့ပြီးပြောင်းရွှေ့ခြင်းတစ်ခုကိုလည်းပြီးချီဖို့အတွက်သဘောတူညီမှုရရှိထားခဲ့တာကြောင့်လာမယ့်နေရာဒီပြောင်းရွှေ့မှာမဖြစ်မနေဆိုသလိုကစားမဖြစ်သူကလီဗာပူးအသင်းကိုရောက်ရှိမှာဖြစ်တယ်လို့လက်ရှိမှာသိရပါတယ်ဆိုတော့ဒါကတော့တစ်ခုပေါ့နောက်တစ်ဆက်လက်ကြည့်ရမယ်ဆိုလို့ကျွန်တော် Manchester United ပါ Manchester United တင်ကတော့34နှစ်အရွယ်သူတို့ရဲ့တိုက်စစ်ကစားသမားဖြစ်သူ Edison Cavani ကိုတစ်နှစ်သက်တမ်းတူပြီးချုပ်ဆိုနိုင်ခဲ့ပြီလေဖြစ်ပါတယ်ပြီးခဲ့တဲ့နေ့တွေကထိဘောနော်ဒီဘူကာဂျူနီယာကလည်းတင်က2နှစ်စာချုပ်နဲ့ကန်လန်းခဲ့ပြီးတော့ကစားမဖြစ်သူရဲ့ဘက်ကစဉ်းစားမှုတချို့ရှိခဲ့တယ်ဆိုပေမဲ့နောက်ပိုင်းမှာ United တင်ရဲ့ပုံအဖွဲ့ဝင်တွေညီပြပြည်သူအိုလီဂနာဆိုရှာတို့ရဲ့တိုက်တွန်းမှုတွေနဲ့အတူ United မှာဆက်လက်ရှိနေဖို့အတွက်ဆုံးဖြတ်ခဲ့တာဖြစ်ကြောင်းကစားသမားကတော့ဆိုသွားခဲ့ပါတယ်34နှစ်ဆိုပြီးမြဲသူတို့ကိုလာမယ့်2022ခုနှစ်ဇွန်လအထိတက်တန်းရှိတဲ့စာချုပ်ကိုတူးပြီးတော့100တီတက်တန်းတိုးချုပ်ဆိုထားတာကြောင့်ကစားသမားဟာ35နှစ်ပတ်ဝန်းကျင်ကိုရောက်ရှိသွားမှာမှန်ပြီမြဲလက်ရှိလောလောဆယ်နေထားကြတော့ United ကလပ်အသင်းရဲ့တိုက်စစ်မှာ Edison Cavani လောက်ကောင်းမွန်တဲ့တိုက်စစ်ကစားမမျိုးကိုရှိဖို့ဆိုတာက Mason Greenwood လောက်ပဲရှိပြီးတော့ကျန်တဲ့ကစားမတွေကလုံးဝကိုဒါအဆင်မပြေဖြစ်နေတဲ့အနေထားတို့တွေမှာအရေးကြီးတဲ့ကစားမကိုတက်တန်းတိုးနိုင်ခဲ့တာလည်းဖြစ်ပါတယ်။ညီပြပြည်သူအလီဂနာဆိုကြလည်းအခုလိုမျိုးတက်တန်းတိုးနိုင်ခဲ့တဲ့အပေါ်မှာအင်မတန်ကိုပျော်ရွှင်ကြောင်းဆိုထားခဲ့တာဖြစ်တယ်လို့အသက်အရွယ်ရလာတဲ့ဆိုပေမဲ့ကာဗာနီယာကလပ်တင်မှာအရေးကြီးတဲ့ကစားမတအူးဖြစ်ကြောင်းဆိုသွားခဲ့ပါတယ်။ဆိုတော့ဘောနော်ကစားမဖြစ်သူကိုလည်းတက်တန်းတိုးတဲ့အချိန်မှာစာချုပ်ကလည်းလာစာပုံပမာဏကလည်း2ပေါင်တစ်ပတ်ကိုတစ်ပတ်လောက်ခလာစာပေါင်2သိန်းခွဲခန့်ထိပေးချေခဲ့ရတာဖြစ်တယ်လို့လည်းလက်ရှိဒီမှာသတင်းစာတွေကဖော်ပြနေခဲ့တာပါဆိုတော့ဘလူးပဲဖြစ်ဖြစ်အရေးကြီးတဲ့ကစားမဖြစ်သူကို United ကတော့100ကြီးဆက်လက်ထိန်းသိမ်းနိုင်ခဲ့တာလည်းဖြစ်ပါတယ်။နောက်နောက်ဆက်လက်ကြည့်ရမယ်ဆိုလို့ကျွန်တော် AC Milan မှာ Chelsea အသင်းရဲ့နောက်ခံကစားမဖြစ်သူတူမိုရီကိုအပိသက်ခေါ်ယူဖို့ကြိုးပမ်းနေတဲ့ AC Milan ဟာ Chelsea အသင်းထံကိုသူတို့တောင်းဆိုတဲ့စီးနှုန်းပမာဏတစ်ခုကိုပေးချေပြီးကန်လန်းသွားမှာဖြစ်တယ်လို့လက်ရှိမှာသိရပါတယ်။ဒါအပြင် AC Milan အသင်းသာ Champions League ဝင်ခွင့်ကနေရောမကျခဲ့ဘူးဆိုလို့ရှိရင်တော့တူမိုရီယာ Chelsea အသင်းဆိုတာတဲ့ AC Milan မှာဆက်လက်ရှိနေသွားဖို့အတွက်ဆုံးဖြတ်သွားနိုင်တယ်ဆိုပြီးတော့လည်းပြောဆိုထားပါတယ်။ AC Milan ကတော့သူတို့ပြီးခဲ့တဲ့ရာသီကအငှားစာချုပ်နဲ့ခေါ်ယူခဲ့တဲ့အတွက်ဒီမှာအကယ်၍အပိသက်ခေါ်ယူခြင်းမှာက
ပြောင်းရွှေ့ကြီးပေါင်26တန်းပေးရမယ်ဆိုတဲ့ပမာဏကိုလည်းအပြည့်အပေးချေသွားဖို့အတွက်စဉ်းစားထားတာဖြစ်တယ်လို့လည်းသိရပါတယ်။ဒါကြောင့်လာမယ့်နွေရာသီအပြောင်းရွှေ့မတိုင်ခင်မှာပဲ AC မီလန်အသင်းရဲ့တာဝန်ရှိသူတွေကဒီကစားမဖြစ်သူကိုအပြည့်ဝယ်ယူနိုင်မှုအတွက် Chelsea အသင်းနဲ့တူညှိနှိုင်းဆွေးနွေးမှုတွေပြုလုပ်သွားတော့မှာဖြစ်တယ်လို့ဆိုထားတာပါ။ဒါကနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့ Arsenal ပါ။အာဆင်နယ်ဟာလာမယ့်နွေရာသီအပြောင်းအရွှေ့မှာကစားမတချို့ကိုအပြောင်းလဲပြုလုပ်သွားဖို့အတွက်ကြိုးပမ်းနေတာဖြစ်ပြီးအဲ့ဒီတဲကမှဒီယာဒီခြေစွမ်းပုံမှန်မပြနိုင်တဲ့ Granit Xhaka ကိုရောင်းထုတ်ဖို့ကြံရွယ်လာခဲ့တာပါ။သို့တော်လည်းလက်ရှိမှာဆိုလို့ရှိရင်တော့ Motion Gladbach အသင်းရဲ့ခြေစွမ်းပြနေတဲ့ကစားမဖြစ်သူ Denis Zakaria ကိုလည်း AC အာဆင်နယ်အသင်းဘက်ကခေါ်ယူဖို့အတွက်ကြိုးပမ်းလာမှုတွေရှိနေတာကြောင့်ငွေသားအလိုက်ပေးက Granit Xhaka နဲ့တူအဲ့ဒီ defensive midfielder ဖြစ်တဲ့ Denis Zakaria ကိုMotion Gladbach အသင်းကနေရအောင်ခေါ်ယူသွားဖို့အတွက်ကျူးပန်းနေတာဖြစ်တယ်လို့လက်ရှိမှာ90 မိနစ်ကဖော်ပြထားပါတယ်။ဆိုတော့ဒီ24နှစ်ပဲကွင်းလေကစားမပြီးသူ Denis Zakaria ဟာ Motion Gladbach အသင်းမှာခြေသွမ်းပြနေတယ်လို့ဒီယာဒီမှာလည်းပွဲပေါင်း30တိကစားပေးထားတဲ့ကစားမတစ်ယောက်ဖြစ်တယ်ပေါ့နော်။ဒါအပြင်ဥရောပပြိုင်ပွဲတွေမှာဆိုလို့ရှိရင်လည်းကစားမရဲ့ခြေသွမ်းတွေကိုအားလုံးလာမြင်တွေ့ခဲ့ကြရတယ်ဆိုတော့ကလပ်အသင်းကြီးတွေတာမကအာဆင်နယ်အသင်းကလည်းလက်ရှိမှာဆိုလို့ရှိရင်ကစားမဖြစ်သူကိုခေါ်ယူဖို့အတွက်ကျူးပန်းလာတယ်။ဒါကြောင့်လက်ရှိမှာ Granit Xhaka အပါဝင်နောက်ထပ်ငွေသားအနှဲငယ်ကိုအလိုက်ပေးကDenis Zakaria ကိုရအောင်ခေါ်ယူသွားဖို့အတွက်အာဆင်နယ်ဘက်ကကျူးပန်းလာမှုတွေရှိနေတယ်။တစ်ဖက်အသင်းဖြစ်တဲ့ Motion Gladbach ကရောလက်ခံသွားနိုင်မလားဆိုတာစောင့်ကြည့်ရမယ်ဖြစ်တယ်ဆိုပြီးတော့ဆိုထားတယ်။ဒါကတော့အာဆင်နယ်အသင်းကရောအမှန်တကယ်ပြောင်းလဲဖို့လိုနေတဲ့သူတို့ကလပ်အသင်းရဲ့ကစားကွက်အတွင်းကတချို့ကစားမတွေကိုလက်ရှိမှာဆိုလို့ရှိရင်တော့ထုတ်ရောင်းဖို့ကြံရွယ်နေပါပြီ။နောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့ဒါ Leicester City ပါ။ Leicester City အသင်းဟာဥရောပကလပ်အသင်းတွေတော်တော်များများကရေရှည်စိတ်ဝင်စားထားခဲ့ကြတဲ့22နှစ်ရွယ်လိုင်လီတင်းရဲ့ကွင်းလေကစားမပြီးသူဘူကာရီဆူမာရီကိုခေါ်ယူဖို့အတွက်တော်တော်လေးကိုစိတ်ဝင်စားဖို့ရှိနေပါတယ်။ဒီဆူမာရီဟာဆိုလို့ကျွန်တော်လက်ရှိမှာ22နှစ်ပဲရှိသေးတယ်။လိုင်လီတင်းရဲ့ဒီယာဒီကောင်းကောင်းကြီးဇရာထိတ်ကနေပြီးနေတဲ့ရလက်တွေကောင်းအောင်ဆွမ်းဆောင်ပေးထားနိုင်တဲ့အထက်မှာကစားမဖြစ်သူဒီပေါ်ကွင်းလေကစားမပြီးသူဆူမာရီရဲ့အရည်အသွေးတွေကလည်းအများကြီးပါတယ်။ဒါကြောင့်သူ့ကိုလက်ရှိမှာလိုင်ယွန် PSG မာစီအပါဝင် Nice တို့ Rennes တို့ပါမကဥရောပကလပ်အသင်းတွေကလည်းဒီကစားမကိုအနည်းဆုံးပေါင်25တန်းပေးချပြီးတော့ကိုခေါ်ယူခြင်းနေတာဒါကြောင့်လက်ရှိမှာဆိုလို့ရှိရင်တော့ဗောနော်ဒါ Leicester ကလည်းနီးပြပြည်သူ Brendan Rodgers ရဲ့တိုက်တွန်းမှုနဲ့အတူဒီကစားမကိုရအောင်ခေါ်ယူဖို့အတွက်ကြိုးပမ်းလာတယ်။ဒုတိယတော့ Telemann တို့ Wilfred Ndidi ကိုလာမယ့်ရာသီမှာဆက်ထိန်းသိမ်းဖို့အတွက်မသေးကြတော့တာကြောင့်အဲ့ဒီကစားမနေရာကိုလက်ရှိမှာဆူမာရီနဲ့ကိုအစားထိုးဖို့အတွက်တော့လက်ရှိမှာဖော်ပြထားတာပါ။ဒါကြောင့်လက်ရှိမှာဆိုလို့ကျွန်တော် Leicester အသင်းဘက်ကမကြခင်မှာကြိုးပမ်းလာနိုင်ပွဲရှိတာကြောင့်ဒီကစားမဖြစ်သူကိုအမှန်တကယ်ခေါ်ယူသွားနိုင်မလားဆိုတာလည်းအများကြီးစိတ်ဝင်စားဖို့ကောင်းနေပါတယ်။ဒါကတော့ဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့ West Ham ပေါ် West Ham အသင်းဟာလက်ရှိမှာ Chelsea အသင်းရဲ့တိုက်စစ်ကစားမဖြစ်သူတက်မီ Abraham ကိုအငှားနဲ့ဖြစ်စေအပြည့်တဲ့ပြောင်းရွှေ့ခြင်းနဲ့ဖြစ်စေခေါ်ယူဖို့အတွက်စိတ်ဝင်စားမှုတွေနဲ့စုံစမ်းမှုတွေတချို့ရှိနေတယ်လို့လက်ရှိမှာသိရပါတယ်။ဆိုတော့တိုက်စစ်ကစားမဖြစ်သူတက်မီ Abraham ဟာနီးပြဖြစ်သူFran Lampard ရဲ့လက်ထက်မှာအရန်ကိုအရေးပါတဲ့ကစားမလူငယ်ကစားမတစ်ယောက်ထီကိုခြေသွမ်းတွေပြသွင်းကိုတွေသွင်းပြီးတော့ခြေသွမ်းပြသနိုင်ခဲ့တာသို့တော့လမ်ဘတ်ရဲ့နောက်ဆုံးရာသီအခုလက်ရှိဒီရာသီပေါ့နော်ဒါနီးပြပြီးသူတိုမတ်တူချက်ရဲ့ပထမဆုံးရာသီမှာကစားမကတိုက်စစ်မှာလုံးဝကိုဒါကစားခွင့်တွေပျောက်ဆုံးသွားတယ်လူစားလဲတာတွေလည်းမရှိတော့ဘူးတော်တော်လေးကိုမိနစ်ကစားခြင်းနဲ့အရန်ကိုရှားပါလာတယ်ဆိုတဲ့အခိုက်အတန့်မှာတိုက်စစ်ကစားမဖြစ်တဲ့တမီအေဗရာဟမ်ကိုတန်ကငယ်လဲငယ်သေးတာဖြစ်တာကြောင့်ကလပ်အသင်းပြောင်းရွှေ့ပြီးတော့ပွဲထွက်ခွင့်ပုံမှန်ရတဲ့ကလပ်အသင်းကိုသူပြောင်းရွှေ့ခြင်းနေတယ်ဒါကြောင့်လက်ရှိမှာပရီးမီးယားလိဂ်မှာပဲကစားခြင်းနေသေးတယ်လို့ဆိုထားခဲ့တာကြောင့်ဝက်ဆန်ကအန်တိုနီယိုတယောက်တည်းကိုပဲအားကိုးနေရတဲ့အနေအထားကနေတမီအေဗရာဟမ်ကိုပါလိုချင်နေခဲ့တာပါဆိုတော့အနည်းဆုံးပေါင်တန်း40လောက်ထိရပေါ်တော့ဒီပေါ်တန်ကြီးရှိမဲ့ဒီကစားမဖြစ်သူကိုဝက်ဆန်တင်ဘက်ကလည်းပေးချေသွားနိုင်ပွဲရှိတယ်လို့ဆိုထားတယ်ဒါကြောင့်လာမယ့်နွေရာသီအပြောင်းရွှေ့ဆိုတာတဲ့အဲ့ဒီမတိုင်ခင်မှာတဲ့ကစားမကိုစတင်ကန်လန်တာတွေတရားဝင်ကန်လန်တာတွေနဲ့ညှိနှိုင်းဆွေးနွေးမှုတွေပြုလုပ်တာတွေပြုလုပ်တော့မှာဖြစ်ပြီးကစားမရဲ့အေဂျင့်ဖြစ်သူနဲ့လည်းအမြန်ဆုံးဆွေးနွေးသွားဖို့ရှိနေတယ်ဆိုပြီးတော့လက်ရှိမှာ90မိနစ်ကဖော်ပြထားပါတယ်တိုက်စစ်ကစားမဖြစ်သူတမီအေဗရာဟမ်ဟာသူ့ကိုယ်သာပုံမှန်ပွဲထွက်ခွင့်ပေးနိုင်တယ်ဆိုလို့ရှင်တော့ပရီးမီးယားလိဂ်မှာကစားရရင်ပြီးရောလို့ဆိုထားတာကြောင့်အသင်းကြီးမဟုတ်ရင်တော့မှပြောင်းရွှေ့ဖို့ရှိနေတာပါဒါပြင်ဝက်ဆန်ကလည်းဒီယာဒီမှာချန်ပီယံလိဂ်ဝင်ခွင့်အတွက်တကယ်ကိုဖိအားပေးနေတဲ့ကလပ်အသင်းတစ်ခုဖြစ်တာကြောင့်တမီအေဗရာဟမ်အတွက်တော့ပြောင်းရွှေ့သွားနိုင်ပွဲရှိတယ်လို့လည်း Transfer News Live ကဖော်ပြထားတာလည်းဖြစ်ပါတယ်တက္ကသိုလ်ဆက်လက်ကြည့်ရမယ်ဆိုလို့ကျွန်တော်လက်ရှိမှာဂျူဝင်တက်ပါဂျူဝင်တက်ဟာသူတို့ရဲ့နီးပြဖြစ်သူအန်ဒရီပီယာလိုကိုဘလိုနီးနဲ့မှကလပ်ဘာလို့နီးပြယာရုကနေထုတ်ပယ်သွားမှာမဟုတ်ဘူးလို့ဆိုထားပါတယ်ပီယာလိုရဲ့ဂျူဝင်တက်တဲ့ဟာဒီယာဒီမှာချန်ပီယံလိဂ်ဝင်ခွင့်ရဖို့တောင်မှတိုက်ပွဲဝင်နေရတာဖြစ်ပြီးလက်ရှိအဆင့်စရာအဆင့်9နေရာမှာရပ်တည်နေပါတယ်နောက်ထပ်6မှတ်ယူလို့ရနိုင်တဲ့3ဘွဲ့မှာသူတို့အဲ့ဒီ6မှတ်ကိုယူနိုင်တယ်ဆိုလို့ရှိရင်ချန်ပီယံလိဂ်ဝင်ခွင့်တနေရာအတွက်သူတို့အတွက်အခွင့်အရေးရှိတော်လဲပဲလက်ရှိအနေအထားတွေကတော်တော်လေးကိုစိတ်ပူစိုးရင်ရတဲ့အနေအထားပါဒါကြောင့်ပုံမှန်ပြည်တွင်းဖလားကိုရယူပြီးနိုင်နေရကနေချန်ပီယံလိဂ်ကိုတော့မှဝင်နိုင်ဖို့အခက်အခဲဖြစ်သွားခဲ့တာကြောင့်လ
လက်ရှိပေါ်တော့ဘောလုံးလောကမှာတော်တော်လေးကိုဝေဖန်ခံနေရပေမဲ့ဂျူဗင်တက်ဟာသူတို့ယုံကြည်လို့ခန့်အပ်ထားတဲ့နီးပြပီယာလိုကိုဘလိုနီးနဲ့မှရောင်းထုတ်သွားမှာမဟုတ်ဘလိုနီးနဲ့မှထုတ်ပယ်သွားမှာမဟုတ်ဘူးလို့ဆိုထားပါတယ်။ဒါကြောင့်ပီယာလိုကတော့လာမယ့်တရားဒီလဲဂျူဗင်တက်မှာဆက်လက်ကင်တွေရအောင်မဲ့ပုံမှာဒါကောင်နဲ့ဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့တိုက်စစ်ကစားမှာပြည်သူမိုဟာမက်ဆာလာဟာဘလိုနီးနဲ့မှလာမယ့်ရာသီမှာချယ်ဆီတင်ကိုပြောင်းရွှေ့သွားဖို့အတွက်နီးစပ်သွားမှာမဟုတ်ဘူးလို့လက်ရှိမှာ90မိနစ်ရဲ့ဖော်ပြချက်အရသိရပါတယ်။အသင်းဟောင်းဖြစ်တဲ့ချယ်ဆီတင်ဟာတိုက်စစ်ကစားမှာပြည်သူမိုဟာမက်ဆာလာကိုခေါ်ယူဖို့အတွက်အပြင်းထန်ကြိုးပမ်းနေပါတယ်။သူတို့သူတို့ရဲ့ညာတောင်မှာဟာကင်ဇီရဲ့တို့လိုကစားမတွေရှိတယ်၊ကိုင်ဟာဘတ်တို့လိုကစားမတွေရှိတယ်ဆိုတော့လည်းပဲမိုဟာမက်ဆာလာလိုအတွေ့အကြုံရှိပြီးတော့အည်သွေးပြည့်ဝတဲ့ကစားမဖြစ်သူကိုခေါ်ယူဖို့အတွက်ကြိုးပမ်းလာမှုတွေရှိနေတယ်လို့ပြီးခဲ့တဲ့နေ့တွေကဖော်ပြထားခဲ့တာ။သူတို့တော့ဆာလာဟာဒီယာဒီလီဗာပူးတင်းရဲ့စိုးဝါးတဲ့ရလက်တီကြောင့်ကလပ်တင်းကနေထွက်ခွာမယ်ဆိုပြီးတော့လည်းသတင်းတွေကထွက်ပေါ်ထားပြီးမြဲဒီကစားမကိုလက်လွတ်ဖို့ကတော့လီဗာပူးတင်းကနေလွယ်ကူမှာမဟုတ်ဘူး။ဒါအပြင်ချယ်ဆီကလည်းဒီကစားမခေါ်ယူမယ်ဆိုလို့ရှိရင်ပေါင်သန်းရာကျော်အသုံးပြုရနိုင်ပွဲရှိနေတာဖြစ်ပြီးသူရောက်လာခဲ့ပါကလည်းကလပ်တင်းမှာလူငယ်ကစားမတွေနေရာပြောက်သွားနိုင်ပွဲရှိတာကြောင့်တောင်ပန်ကစားမဖြစ်တဲ့မိုဟာမက်ဆာလာကိုတိုင်ကိုကချယ်ဆီတင်းကိုပြန်သွားဖို့အတွက်ရေးကြွယ်သွားနိုင်ပွဲမရှိဘူးလို့ဆိုထားခဲ့တာပါဆိုတော့ချယ်ဆီတင်းကတော့ဒီကစားမဖြစ်သူကိုစိတ်ဝင်စားတဲ့အချက်လက်တွေပြသထားပြီးမြဲတရားဝင်ကန့်လန့်သွားမဲ့ပုံစံမျိုးရှိနေတာကြောင့်မိုဟာမက်ဆာလာဟာလီဗာပူးတင်းမှာဆက်လက်ရှိနေဖို့အတွက်များနေတာလည်းဖြစ်ပါတယ်။ Okay ဆိုတော့ဒါတွေကတော့မီလာ17ရက်နေ့ရဲ့နောက်ဆုံးရရှိထားတဲ့ဒါအပြောင်းရွှေ့တဲ့အားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးခဲ့တဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်ဗျာ။ရေးတော်ပုံအောင်ရမည်